MCN သတင်းဌာနရဲ့နေ့စဉ်မနက်ခင်းသတင်းအစီအစဉ်ကကြိုဆိုပါရစေ။ဒီကနေ့မြန်မာတက်ကရက်1389ခုနှစ်သတင်းကြော်လာပြကြော်9ရက်နေ့ခရစ်နှစ်2019ခုနှစ်အောက်တိုဘာလ14ရက်စနေနေ့မနက်8:00အထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ဒီကနေ့မှာရှုစားကြရမယ့်သတင်းတွေမှာဆိုရင်တော့ရခိုင်ပြည်နယ်ဖွံ့ဖြိုးရေးစီမံကိန်းတစ်ခုထူထောင်ဖို့အတွက်ဒေါ်ဆန်းစုကြည်ဦးဆောင်မဲ့သတင်းမွတ်စလင်ဒုက္ခသည်နဲ့အတူမူရစ်ဆေးနဲ့လက်နက်တွေပါလာတယ်လို့ဘင်္ဂလားဒေ့ရှ်ဝန်ကြီးပြောကြားလိုက်တဲ့အကြောင်းမြို့နယ်လေယာဉ်မြေစီမံခန့်ခွဲရေးကော်မတီရဲ့အကြံပြုချက်တွေကိုလေသိန်းခန့်တောင်သူတွေကန့်ကွက်လိုက်တဲ့သတင်းစားတဲ့သတင်းတွေနဲ့အတူတခြားထူးခြားတဲ့ပြည်တွင်းသတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်အခုပရမအဦးဆုံးနေနဲ့တင်ဆက်ပေးသွားမှာကတော့ရခိုင်ပြည်နယ်ဖွံ့ဖြိုးရေးအတွက်ကဏ္ဍဆောင်လုပ်ငန်းစဉ်တွေဆောင်ရွက်ဖို့ရန်ညရာတရက်ဖော်ဆောင်လိုက်ပါတယ်။အဲ့ဒီစီမံကိန်းကိုနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ကဥက္ကဋ္ဌလူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်လည်နေရာချထားရေးဝန်ကြီးဒေါက်တာဝင်းမြတ်အေးကဒုဥက္ကဋ္ဌအဖြစ်တာဝန်ယူသွားမှာပဲဖြစ်ပါတယ်ရှင်။အခြေခံပညာကျောင်းတွေမှာအာဟာရဆိုင်ရာကျန်းမာရေးအသိပညာမြှင့်တင်ခြင်းအားကစားပြုလုပ်ခြင်းအာဟာရကြွေးမွေးခြင်းတို့ကိုအကောင့်ထဲပေါ်လုံဆောင်သွားမှာဖြစ်ပြီး WFP အနေနဲ့ပူပေါင်းပါဝင်ဖို့အစိုးရကဖိတ်ခေါ်လိုက်ပါတယ်။အော်တိုဝါလာ12ရက်နေ့ကနေပြည်တော်မှာကျန်းမာရေးနဲ့အားကစားဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာမြင့်ထွေးနဲ့ကမ္ဘာစားနပ်ရိက္ခအစီအစဉ်ရဲ့အာရှနဲ့ပစိဖိတ်ဒေသဆိုင်ရာညွှန်ကြားရေးမှူးတို့တွေ့ဆုံတော့မြန်မာဘက်ကကမ်းလှမ်းပြောဆိုခဲ့တာပဲဖြစ်ပါလိမ့်ရှင်။လေယာဉ်မြေစီမံခန့်ခွဲရေးကော်မတီရဲ့အကြံပြုချက်တွေကိုလေသိန်းခန့်တောင်သူတွေကကန့်ကွက်ခဲ့ကြပါတယ်။ဒီသတင်းကိုတော့ MCM မန္တလေးသတင်းတောင်ညံလင်းထူးကတင်ဆက်ပေးထားပါတယ်ရှင်။အနေတိုင်းဒေသကြီးကြောက်စက်ခရိုင်ကြောက်ဖြာကြီးရွာကလေယာဉ်မြေသိမ်းဆီးခံထားတဲ့တောင်သူ93ရဲ့မြေယာကိစ္စအတွက်မြို့နယ်လေယာဉ်မြေစီမံခန့်ခွဲရေးကော်မတီကနေတိုင်းဒေသကြီးအစိုးရဘော်တင်ပြခဲ့တဲ့အကြံပြုချက်တွေပေါ်လေယာဉ်မြေသိမ်းဆီးခံထားတဲ့တောင်သူတွေကကန့်ကွက်ခဲ့ကြပါတယ်။အဲ့ဒီအကြံပြုချက်တွေထဲမှာပါဝင်တဲ့လေယာဉ်မြေအေက400ကျော်အတွက်ငွေကျပ်300ကျော်သာရောင်းချင်းငွေပေးအပ်ခဲ့ခြင်းကိုအဓိကကန့်ကွက်ခဲ့ကြတာဖြစ်ပြီးကန့်ကွက်ကြောင့်သတင်းစာရှင်းလင်းပွဲကိုမန္တလေးမြို့မီဒီယာစင်တာမှာပြုလုပ်ခဲ့ကြပါတယ်။ဒီမြို့နယ်လေယာဉ်အရာမြင်နဲ့ရှမ်းပြည်မှာတင်းတင်းပြန်လည်စစ်ဆေးကော်မတီကနေပေါ့။တိုင်းကြီးဆိုရဖို့ကျန်ပြတဲ့ကျန်မှုချက်ဒီချက်တွေကပေါ့နော်။အဲ၃ချက်၃ချက်ထဲမှာနံပါတ်၁ချက်ကျွန်တော်နံပါတ်၁ကချက်ကတော့လုံးလုံးမကျင်တာ။ဘာကြောင့်မကျင်တာလဲဆိုတော့ဒီပတ်စံလေး230လေးနဲ့ဒါတောင်းသူ93ပဲ။ညနာဆုံးရှုံးမှုကိုတိုင်းတာလိုက်တဲ့အတွက်ကျွန်တော်အဲ့ဒါလည်းလုံးလုံးမကျင်တာ။အဲ့တော့တောင်သူ93ကနင်းနာဟိုကအေကာပေါင်း400ကျော်ဟို400ကျော်လေးနဲ့ဒီဟိုဒီသူတို့ပေးတဲ့230ခုခေတ်တန်ကြီးတွေမှာဆိုတေကမှာ50ရှိတယ်80ရှိတော့အေက90လောက်ဆိုရင်သူ့ဥစားသူ့ငွေလောက်ကပမာဏအနေနဲ့ရနိုင်တယ်သူကျွန်တော်တို့နေနေအေက400ကျော်ဆိုတော့စဉ်းစားကြည့်ဒီတော့ကျွန်တော်အဲ့ဒါလေးကိုလုံးဝမချိနိုင်တာအဲ့ဒီစားလေးကိုအဲ့ဒီမြေတွေကို2004ခုနှစ်ကသိမ်းဆီးခဲ့တာဖြစ်ပြီး2009ခုနှစ်မှာတော့ရောင်းချင်းငွေဖြစ်တေကကို7,000ကနေတသိန်းကျပေးရခဲ့ပြီးပြီးရမြေဆက်ယုံတိဆောက်ခဲ့ကြတာပါအဲ့လိုတင်ယူခဲ့တဲ့အတွက်ဒေသခံတွေမှာစောင်းနေရခက်ခဲတွေကြုံတွေ့ခဲ့ရသလိုနောက်မျိုးဆက်တွေရဲ့ပညာရေးတဲ့ပျက်စီးခဲ့ရတယ်လို့ဒေသခံတွေကပြောပါတယ်။အဲ့တော့အများကြီးကြုံတွေ့ရတော့ကျွန်တော်ဦးသေးလို့ဆိုလို့ရှိရင်လုံးမဲ့လက်မဲ့တွေဖြစ်ကုန်တယ်ပေါ့။အဲ့ဒီမှာဆိုလို့ရှိရင်ဆင်းရဲတဲ့ဦးတွေလည်းရောက်ကုန်တယ်။ငါကတော့တောင်နဲ့နွားနဲ့သဲနဲ့ဦးတွေအခုကျတော့လုံးလက်မဲ့တွေဘာမှသဲနွားဆိုတာလည်းမမြင်ရတော့ဘူးမရှိတော့ဘူး။အဲ့လိုလူတွေများပါတယ်တို့ကတော့ဘာမှလုပ်မရဘူးလေသူတို့ကတော့ဒါမယူလို့ရှိရင်ဘယ်လိုလုပ်လိုက်မလဲဘယ်လိုကန်လိုက်မလဲထောင်ချပလိုက်မလဲပေါ့နော်ကပတ်နဲ့ရိုက်ပလိုက်မလဲခနဲ့နဲ့ရိုက်ပလိုက်မလဲလို့လို့ဆိုတော့အဲ့ကြတော့သူတို့ဘာမှမပြောရဲဘူးလေသူကြမှာဒီပွင့်ရင်းညနာမှုရောက်တဲ့နေ့ကြမှာဒီလိုတင်ပြတော့လေညနေအချိုးရည်မှုတွေကအလောက်လုံးမပေးဘူးလုံးမပေးတော့ပို့ရမှာလဲနင့်နာတော့တောင်သူတွေအနေနဲ့သူတို့ရဲ့လေယာဉ်မြေတွေအတွက်အစားအသောက်မြေခွက်တွေပြန်လည်ရရှိဖို့နဲ့ငွေပေးရောခဲ့မယ်ဆိုရင်လည်းကာလပေါက်သေးတိုင်းသာပေးရောဖို့တောင်းဆိုနေကြတာဖြစ်ပါတယ်ခင်ဗျာ။တိုင်းနဲ့ချီရဲ့မွတ်စလင်ဒုက္ခသည်တွေဘင်္ဂလားဒေ့ရှ်ဘက်ရောက်လာတဲ့အခါမှာသူတို့နဲ့အတူယာဘစိတ်ကြွဈေးနဲ့လက်နက်ပါဘင်္ဂလားဒေ့ရှ်တဲရောက်လာတယ်လို့ကုန်လန်းပို့ဆောင်ရင်းနဲ့တရားများဆိုင်ရာဝန်ကြီးအိုဘိုင်ဒူကွာတာကပြောပါတယ်။လက်ရှိအာဏာရပါတီရဲ့အထွေထွေအတွင်းရင်းမှုလက်ဖြစ်သူဝန်ကြီးကွာတာကအော်တိုဘာလ12ရက်နေ့ကကောက်ပစာရှိကုတူပါလောင်ဒုက္ခသည်စခန်းကိုရောက်ရှိလာစဉ်သတင်းထောက်တွေကိုအခုလိုပြောဆိုခဲ့တာပဲဖြစ်ပါတယ်။မြန်မာပြည်ကလာတဲ့ဒုက္ခသည်တွေနဲ့အတူယာဘတွေလက်နက်တွေဘင်္ဂလားဒေ့ရှ်ဘက်ရောက်လာတဲ့
သူတို့ကိုမြန်မာပြည်ဘက်ပြန်ပို့ဖို့ကုလသမဂ္ဂကိုအကူအညီတောင်းထားပါတယ်။ဘင်္ဂလားဒေ့ရှ်မြေပေါ်ရောက်တဲ့ဒုက္ခသည်တွေကိုကျွန်တော်တို့ကူညီပါတယ်လို့ဝန်ကြီးကွာတာကပြောကြားခဲ့ပါတယ်ရှင်။ဂျပန်ရေးမှာဂျပန်နဲ့ပြည်ထိုင်နိုင်ငံတို့ကနည်းပညာဆိုင်ရာအကူအညီထောက်ပံ့တွေပေးသွားမှာဖြစ်ပြီးအစိုးရရဲ့ရခိုင်ရေးလုံဆောင်ချက်တွေကိုဂျပန်ကဆက်လက်ထောက်ခံသွားမှာဖြစ်ပါတယ်။အော်တိုဝါလာ၁၂ရက်နေ့ကနေပြည်တော်မှာလူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်လည်နေရာချထားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဝင်းညက်အေးနဲ့ဂျပန်သံအမတ်ကြီးပြည်ထိုင်သံအမတ်ကြီးတို့တရားတွေ့ဆုံတော့အဲ့ဒီလိုပြောဆိုခဲ့တာဖြစ်ပါတယ်။ရခိုင်ကြံပေးကော်မရှင်ရဲ့အကြံပြုချက်တွေကိုအကောင့်ထည့်ဖို့ရမှာဂျပန်နိုင်ငံကပူးပေါင်းပါဝင်ကူညီပေးမယ့်ကိစ္စတွေနိုင်ငံတော်ကထိထိရောက်ဆောင်ရွက်နေတဲ့အကူအညီပေးရေးလုပ်ငန်းတွေကိုသိရှိပြီးဂျပန်နိုင်ငံအနေနဲ့ဆက်လက်ထောက်ခံသွားမယ့်ကိစ္စရခိုင်ရေးနဲ့ပတ်သက်ပြီးပြည်ထိုင်နိုင်ငံကမြန်မာနိုင်ငံကိုနည်းပညာဆိုင်ရာအကူအညီထောက်ပံ့နဲ့တခြားလိုအပ်တဲ့အကူအညီတွေကိုပေးမယ့်ကိစ္စရပ်တွေကိုဆွေးနွေးကြကြတယ်လို့အစိုးရသတင်းမှာဖော်ပြထားပါတယ်ရှင်။မြန်မာစီးပွားရေးကဏ္ဍရဲ့တက်ရောက်မှုတွေကိုပြည်သူတွေထက်ထဲဝင်ဝင်သိရှိနိုင်ဖို့လိုအပ်နေပါတယ်။ဒီသတင်းကိုတော့ MCN သတင်းတော့ကေတွေကတင်ဆက်ပေးထားပါတယ်ရှင်။မြန်မာနိုင်ငံရဲ့အသွင်ကူးပြောင်းရေးကာလမှာပြောင်းလဲလာတဲ့စီးပွားရေးမူဝါဒတွေကိုပြည်သူတွေထက်ထက်ဝုံဝုံသိရှိနိုင်ဖို့လိုအပ်နေပါတယ်။ဒါပြင်စီးပွားရေးသတင်းတွေကိုရေးသားတင်ဆက်တဲ့သတင်းသမားတွေနေနဲ့လည်းသတင်းချက်လက်မှန်ကန်စွာသိရှိစေနိုင်ဖို့အစိုးရပါဝင်စီးပွားရေးလုပ်ငန်းရှင်တွေနဲ့အရက်ဖတ်အဖွဲ့အစည်းတွေကပူးပေါင်းလှုပ်ဆောင်ပေးဖို့လိုအပ်နေပါတယ်။အော်တိုဘားလ23ရက်နေ့ကရန်ကုန်မြို့ပက်ရိုင်ယယ်ဟိုတယ်မှာပြုလုပ်ကျင်းပတဲ့စီဝိုင်းပြုပြင်ပြောင်းလဲမှုနဲ့သတင်းမီဒီယာအခန်းကဏ္ဍဆွေးနွေးပွဲပြုလုပ်ခဲ့တာပါ The role of media is related to economic reforms in a couple of ways. ဘာချိနေမှာပဲပြည်သူတွေကဒီစကွဲနဲ့ပတ်သက်တဲ့အခြေအနေတွေမူဝါဒတွေမနိုင်ခြင်းတွေကိုပိုပြီးနားလည်လာမယ်ဆိုခဲ့လို့ရှိရင်လည်းအစိုးရကိုတစ်ချက်ပိုပြီးပူနေမြတ်အောင်မရှိအောင်အစိုးရနဲ့ပိုပြီးတောင်းခံမှုရှိလာအောင်ဒီစကွဲမူဝါဒတွေအတိုင်းမတကယ်ကိုအောက်ထက်ပေါ်သွားအောင်လေဒါကပြည်သူတွေဘက်ကနေပြီးတော့လုံဆောင်နိုင်မှုတွေကိုဒီနောက်ဒီကလည်းဒင်းများများကလည်းပတ်မှုပေးနေပါတယ်နောက်တစ်ချက်ကတော့ပေါ့နော်ကျွန်တော်စီးပွားရေးလုပ်ငန်းရှင်တွေနောက်ပြီးတော့ကျွန်တော် entrepreneur တွေဆုံးတစ်ချက်တွေဖြစ်ဖြစ်ပါကျွန်တော်လုပ်ငန်းတွေပဲဖြစ်ဖြစ်ပါတို့အနေနဲ့ကလည်းပဲနိုင်ငံမှာစကွဲမူဝါဒတွေဘယ်လိုအခြေအနေရှိနေလဲဘာတွေသွားနေလဲဆိုတော့တေချာနားလည်မှားကလည်းတို့အနေနဲ့လုပ်ငန်းတစ်ခုကိုစတင်လာမစတင်ဘူးလားဘယ်နေရာမှာစတင်တယ်ဘာရလုပ်တယ်လဲမလုပ်တယ်ဆိုတော့သိနိုင်မှာဖြစ်ပါတယ်အဲ့တော့ဒီလိုအစိုးရနဲ့ပြည်သူကြားလုပ်ငန်းရှင်တွေနဲ့ကျွန်တော်အစိုးရကြားလုပ်ငန်းရှင်တွေပြည်သူကြားမှာချိတ်ဆက်မှုတွေကိုပေးနေတာကတော့မီဒီယာပဲဖြစ်ပါတယ် So all of that helps journalists are အဲ့ဒီဆွေးနွေးပွဲမှာတော့အစိုးရပါဝင်အရက်ဖတ်အဖွဲ့အစည်းတွေနဲ့သတင်းမီဒီယာကအဖွဲ့အစည်းတွေကပြုပြင်ပြောင်းလဲရေးကာလမှာစီးပွားရေးသတင်းရယူမှုအခြေအနေတွေကိုအပြန်အလှန်ဆွေးနွေးခဲ့ကြတာပါ။ဒါပြင်စီးပွားရေးသတင်းသမားတွေအနေနဲ့စီးပွားရေးဆိုင်ရာသတင်းချက်လက်တွေရယူရမှာအခက်အခဲတွေနဲ့ကန့်သတ်ချက်တွေရှိနေတာကြောင့်စီးပွားရေးသတင်းရေးသားတင်ပြချက်တွေမှာအားနည်းချက်တွေရှိနေတာပါ။တံမိုးရှိတဲ့သတင်းဖြစ်တဲ့အတွက်ကြောင့်မို့လို့စီးပွားရေးကိုဆုံးဖြတ်နိုင်ခွင့်ရှိတဲ့ authority တွေစီးပွားရေးကိုစောင့်ကြည့်နေတဲ့အဖွဲ့အစည်းတွေအဓိကပြည်သူတွေပေါ့နော်သူတို့ကိုသတင်းအချက်လက်ပေးတဲ့နေရာမှာဒီသတင်းကိုတင်ပြတဲ့သတင်းထောက်တွေအနေနဲ့ထုတ်လုပ်သူတွေအနေနဲ့ editor တွေအနေနဲ့အကောင်းဆုံးသတင်းအချက်လက်တွေပေးနိုင်ဖို့ကအရန်ကိုစီးပွားရေးကဏ္ဍမှာအရေးကြီးတယ်အခုလိုမျိုးနိုင်ငံကပွင့်လင်းလာပြီးတော့အများမျှော်လင့်တဲ့စီးပွားရေးတိုးတက်မှုတွေဖြစ်လာမယ်လို့မျှော်လင့်နေတဲ့အချိန်မှာစီးပွားရေးသတင်းထောက်တွေရဲ့တာဝန်ဟာပြုပြင်ပြောင်းလဲမှုပေါ်မှာအကောင်းဆုံးအချက်လက်တွေပေးနိုင်ဖို့ရည်ကြီးတယ်။အဲ့နေရာမှာပိုပြီးအရေးကြီးတာကစီးပွားရေးသတင်းတောက်တွေဟာအကဲဖြတ်နိုင်စွမ်းရှိရတယ်လို့သူတို့ရဲ့ဒီစွမ်းအားပေါ့နော်ဟိုရှုမြင်နိုင်မှုဒီပြီးတော့အရာတိုင်းကိုစူးစမ်းလိုစိမ့်နဲ့အရာတိုင်းကိုအကဲဖြတ်နိုင်မှုတွေကဒီသတင်းရဲ့တန်ဖိုးတိုးတက်အောင်လုပ်ပေးနိုင်ဖို့ရည်ကြီးလာတယ်လို့မြင်ပါတယ်။မြန်မာစီးပွားရေးသတင်းတောက်များဖိုရမ်မှာတော့ရန်ကုန်ပါဝင်တိုင်းဒေသဒေသတွေကသတင်းဌာနတွေတက်ရောက်ဆွေးနွေးခဲ့ကြတာပါ။ဆလဘီတိုင်းသားဒေသတွေကစီးပွားရေးဆိုင်ရာသတင်းတွေရယူရတဲ့အခါမှာလဲသတင်းလွတ်လပ်ခွင့်တွေအပြည့်အဝမရရှိသေးတဲ့အခြေအနေတွေရှိနေပါတယ်ရှင်။ MCN သတင်းဌာနကလည်းဒီကနေ့မနက်အတွက်နောက်ဆုံးရရှိထားတဲ့ပြည်တွင်းသတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။နောက်နေ့တွေမှာလည်းတခြားထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးသွားအောင်ပါ။ MCN သတင်းဌာနရဲ့ထုတ်လွှင့်ပြီးသားရုပ်သံအစီအစဉ်တွေကိုတော့www.mcntv.biz နဲ့ Facebook လိုမျိုးကွန်ရက်စာမျက်နှာပေါ်မှာဆိုရင်တော့ MCRTV News ပြည်နယ်ဝင်ရောက်ကြည့်ရှုနိုင်ကြမှာပဲဖြစ်ပါတယ်။ MCR သတင်းဌာနရဲ့နေ့စဉ်မနက်ခင်းသတင်းစီစဉ်ကိုစောင့်မျှော်ကြည့်ရှုအားပေးခဲ့ကြတဲ့အတွက်ထူးပဲကျေးဇူးတင်ရှိပါတယ်။ကျွန်မကတော့မေတင်စားပါရှင်။